DUMC Family Christmas 2020 မှာကြိုဆိုပါရယ်မိသားစုတွေအားလုံး Merry Christmas ပါကျွန်တော်25ရက်မလေးရှားစံတုံးချိန်ည10နိုင်ခွဲမှာပြုလုပ်မယ်အခမ်းအနားဆုံး Christmas ပွဲအစီအစဉ်မှာကျွန်တော်အထူးစုတစ်ခုပေးဖို့ရန်ရှိပါတယ်အဲ့ဒါကတော့ကျွန်တော်ညအစီအစဉ်ကိုဘယ်လိုစိတ်လှုပ်ရှားမှုတွေနဲ့ပြင်ဆင်ပြီးစောင့်နေလဲဆိုတဲ့အရာကိုပေါ်ကျူးတဲ့ဓာတ်ပုံများကိုရိုက်ပြီးတော့မှ Facebook ပေါ်တင်လာပေးပါဆိုတော့ဥပမာပုံလေးတွေကိုရိုက်ပြလိုက်အောင်ဆရာလေးကျောင်းရေဟော်ဒီလိုဟော်ဒီလိုပုံတွေရိုက်ပြသွားလို့ရှိရင် Facebook မှာမိမိရဲ့အကောင့်မှာပုံတွေတင်တဲ့အခါ #DUMCFamilyChristmas လို့ရေးပြီးတင်လာပေးပါပြီးတော့အလှဆုံးပုံနဲ့အမိုက်ဆုံးပုံငါးစုကိုတော့စုပေးတော့မှာဖြစ်ပါတယ်နော်